အစီရောက်လာပြီလား ဟုတ်တယ်ဆိုတော့နည်းနောက်ချပါဟို ဘာမှမအကူကတော့လက်ဖေးမှာထားပေါ့ဘာစားမလဲစီက ဘာမှတစ်ခုခုမှာဆိုတော့ဒီတလာတယ်ဘယ်လိုရှောက်အောင်လဲပိုကောင်းတဲ့အလုပ်တွေရှိရင်ကောင်းပါလေ အလုပ်ဆိုင်ရုံမလားစီကအဆင်ပြေရလားအခုကြီးလိုပြောလေနော် ဟုတ်တယ်ကိုမောင်ကြီး online မှာတော့လွယ်လွယ်နဲ့ငွေရမယ်ဆိုတော့ကြော်ညာတွေတော့တွေ့နေတယ်ဒါနဲ့တိတ်တော့ယုံရဲဘူးလေကိုမောင်ကြီးဒီမှာကြည့်ပါဦးကျွန်တော်အလုပ်ကမနေ့ကမှရှောက်တာအခုစပြန်လာအလုပ်ခန့်လိုက်ပါပြီတဲ့ဒါနဲ့သူတို့ကအလုပ်ရှောက်ဖို့ကြိုတင်ဝေဆိုပြီးဘန်းတစ်ထောင်တောင်းနေတယ်များကျွန်တော်တေးကြအောင်တစ်ချက်ကြည့်ပေးပါ ဘလို့အလုပ်တော်မစားသေးဘူးပတ်ဆက်ကြွတောင်းတော့ဟုတ်လားစီကဒါမျိုးလုံးဝစီထားမယ်ချက်ပဲတကယ်အလုပ်ရှင်နေဆိုတာဘယ်တော့မှအလုပ်သမားစီကလုံးမစားရင်ပတ်ဆက်ကိုကြိုမထားဘူးဒါမှမဖြစ်လိမ်နေတဲ့သူရဲ့ဒါဒီလန်တစ်ခုပဲပေါ့နော်တကယ်တမ်းဆိုခွာသူတို့ဘက်ကအလုပ်စားခန့်တာဖြစ်တဲ့ကြောင့်မို့လို့မျိုးအလုပ်နဲ့ပတ်သက်တဲ့စာရေးစာတမ်းတွေပြီးလို့ရှိရင်အလုပ်ခန့်အစားတွေပြီးလို့ရှိရင်ပြီးအလုပ်မှာလိုအပ်တဲ့ uniform တွေပြီးလို့ရှိရင်ဘယ်လိုပြောမလဲအလုပ်ငန်းဆိုင်ရာလိုအပ်တဲ့ဒီထောက်ပံ့ပစ္စည်းကိုသူတို့ဘက်ကစပြီးထုတ်ပေးရပါတော့ဒါမျိုးမှပို့ပြီးတဘာဝကြဟုတ်လားကျွန်တော်လည်းလွယ်လွယ်နဲ့ငွေရတယ်ဆိုပြီးယုံပြီးတော့ရတယ်ဖြစ်နိုင်ကိုမောင်တစ်ချက်လောက်ရှင်းပြရပါကျွန်တော်လည်းချိန်ကုန်လူပြန်မဖြစ်ချင်တော့လို့ဗျ စီရဒီလိုလွယ်လွယ်နဲ့ငွေရမယ်ဆိုရင်ကြုံညာရတဲ့နောက်ကွယ်မှာသတိထားမယ်အနေနဲ့အများကြီးရှိရပေါ့နော်သူတစ်ဖြစ်တရုတ်လိုကြားဖြတ်လို့ခေါ်တဲ့ online ငွေကြေးလိမ်လည်မှုတွေကအခုတလောအများများပြားလာတယ်ကွာသူတို့ကမင်းကိုလွယ်လွယ်နဲ့ငွေရမယ်ဆိုပြီးတော့နှလုံးတွေပေးပြီးလို့ရှိရင်ဒီငွေကြေးဒါမှမဟုတ်ဒီကိုကြီးဆိုင်ရာအချက်လက်တွေပေါ့နော်ရယူဖို့ဒီမျိုးစုံနဲ့ကြိုးစားကြရဲ့အလုပ်မျိုးပေါ့ကွာဥပမာ online game ဆော့ခိုင်းတာတွေဥပမာမိတ်ကလေးအောင်ဆောင်ပြီးတော့ကွာငွေကြေးလိမ်လည်ခိုင်းတာတွေပြီးလို့ရှိရင် website ပေါ်မှာ website ပေါ်မှာဒီ clip လုပ်ပြီးတော့နှိပ်ခိုင်းပြီးတော့ဒီကိုကြီးရဆိုအချက်လက်ယူခိုင်းတဲ့ဟာမျိုးတွေပေါ့နော်ဟိုကြားဖြတ်ဆိုတဲ့အဓိကအဲ့လိုမျိုးပေါ့ ကြားဖြတ်ဟုတ်လားသူကဘယ်လိုပုံစံမျိုးတွေလဲကျွန်တော်တို့ရွှေပြောင်းလို့ဒီမှာနေဘယ်လိုတက်ဆိုင်လဲနည်းနည်းအသေးစိတ်ရှင်းပြပြတော့ရှင်းပြရမှာပေါ့ဒီထောင်ချောက်ကငါတို့လိုရွှေပြောင်းလို့သားတွေအတွက်အထူးသတိထားမယ်အနေနဲ့တခုပေါ့နော်ဒီထဲမှာကြားဖြတ်ရဲ့အဆိုးဆုံးပိုင်းကဘာလဲဆိုလို့ရှိရင်နံပါတ်1तू ကမင်းကိုအလုပ်တွက်ပါလို့ခေါ်ပြီးတော့ဒီဖျားယောင်းခေါ်သွားပြီးတော့ကွာတနေရာခေါ်သွားနိုင်တယ်မင်းကအဲ့ကိုရောက်သွားပြီဆိုတာနဲ့မင်းဒီကုန်ကူးခံရပြီးတော့သူတို့ခိုင်းသမျှအဓမ္မအလုပ်တွေကို 100% လုပ်ပေးရတော့မှာပေါ့နော်နံပါတ်2ချက်ပါလဲဆိုတော့ကွာသူတို့ကမင်းဖုန်းတွေကွန်ပျူတာရိုက်လက်စလူမှုကွန်ရက်တွေပေါ်မှာတင်နေခိုင်းတာမျိုးဒါမှမဟုတ်မတရားအဲ့အလုပ်တွေလုပ်ခိုင်းတာမျိုးလုပ်ကြတာအဲ့ဒါကိုငါတို့လိုစီပြောင်းလို့သားရမသိဘဲနဲ့ဒီငွေရဖို့တက်ပဲကြည်ပြီးတော့အဲ့လိုလိုက်သွားလို့ရှိရင်ဘဝပြတ်သွားနိုင်တယ်ကွာနောက်ဆုံးချက်အနေနဲ့ပြောရရင်ဒိန်တဲ့နေရာမှာလားသူတို့ကဒီမျိုးစုံပါပြီးလိန်ကြကွာဥပမာပြောမယ်ဆိုလို့ရှိရင် online မှာကောင်မလေးတယောက်ပုံစံဒီလိုမျိုးဟန်ဆောင်ပြီးလို့ရှိရင်မင်းနဲ့ယုံကြည်မှုရအောင်လုပ်တယ်ရင်းနှီးမှုရအောင်လုပ်တယ်ရင်းနှီးမှုရပြီဆိုတာလည်းဘယ်လိုပြောရမလဲငွေညစ်တာမျိုးတွေအဲ့လိုမျိုးနော်ငွေကြေးလိမ်နေတာကွာတချို့ဆိုအဲ့လိုမျိုးဒီချင်းချောက်ပြီးငွေညစ်တာမျိုးရှိအောင်ရှိရကွာ ဟုတ်ကဲ့ပါခင်ဗျာကျွန်တော်နားလေပါပြီဒါကြောင့်ဇီယာအလုပ်လျှောက်မယ်ဆိုလို့ရှိရင် online ကအလုပ်ရှာမယ်ဆိုလို့ရှိရင်ဒီ၃ချက်ကိုသတိထားရမယ်ပေါ့နော်တစ်ချက်ကဘယ်တော့မှအလုံးမဆိုင်ရင်ပတ်သက်မပေးနဲ့ပြီးလို့ရှိရင်ကိုနဲ့မတည့်ရတဲ့သူတွေကိုကိုယ့်ရဲ့ဒီကိုရဆိုအချက်လက်တွေကိုကွာလွယ်လွယ်နဲ့မပေးလိုက်နဲ့နှစ်ချက်ကပါလဲဆိုရင်ဘလို့အလုပ်ကမ်းလှမ်းမှုမျိုးပဲဖြစ်ဖြစ်လုပ်ငန်းပေါ့နော်အလုပ်ကမ်းလှမ်းမှုပဲဖြစ်ဖြစ်ကိုမတည့်ရနေရာတွေကိုမတည့်ရသူတွေစီကိုလိုက်သွားဖို့လုံးဝမလုပ်ပါနဲ့နံပါတ်3ချက်ကတော့ဘယ်တရားဝင်ကုမ္ပဏီကမှမင်းကိုဒီအလုံးမဆိုင်ရင်ပတ်သက်ကြိုမထားဘူးပေါ့နော်ဒီအဲ့အချက်တွေအားလုံးကိုရှောင်နာပြီဆိုလို့ရှိရင် online ကငွေတင်လေလာတွေနော်ငွေတင်လေလာပြီးလို့ရှိရင်ကြားဖြတ်လိုမျိုးဒီလူကုန်ကူးမှုအနေနဲ့ရတယ်မရှောင်ကျင်လို့ရပြီပေါ့နော် ဟုတ်ကဲ့ခင်ဗျာကျွန်တော်နားလေပါပြီနောက်ဆိုရင်အလုပ်လျှောက်တဲ့ခါမှာတခြားစစ်ဆေးပါမယ်အထူးသဖြင့်လွယ်လွယ်နဲ့ငွေရမယ်ဆိုတဲ့ကြော်ညာတွေမတည့်ရနေရတယ်ခုံမယ်ဆိုရင်လည်းတခြားစစ်ဆေးပါမယ်ကိုမောင်ပြောတဲ့ကြားဖြတ်ဆိုတဲ့လူကုန်ကူးမှုအနေနဲ့ကိုလည်းကျွန်တော်တတိထားပြီးစစ်ဆေးပါမယ်အေးကောင်းတယ် online မှာအလုပ်ရှာမယ်ဆိုလို့ရှိရင်အတိနဲ့ဉာဏ်ပညာနဲ့ကိုတွဲပြီးတော့ရှာအကောင်းဆုံးပဲဟိုတခုခုနားမယ်လို့ဆိုလို့ရှိရင်ငါ့ကိုပဲဖြစ်ဒါမှမဟုတ်အခြားမယုံကြည်ရတဲ့သူဖြစ်ကိုလည်းမေးလို့ရတယ်နော်ဒါဆိုနောက်ထပ်ဇီယာအလုပ်ရှာတဲ့အခါမှာဒီချက်တွေကိုသတိထားနော်ကျွန်တော်ကိုမောင်ကလည်းမြန်မာရွှေ့ပြောင်းလုပ်သမားညီကောင်မောင်တွေကိုပြောချင်တာအလုပ်ကံလုပ်ကြမှုဆိုတာဘွားအတွက်အရေးကြီးပါတယ်online မှာအလုပ်ရှာလို့ရှိရင်သတိထားပါတကယ်လို့တခုခုမသိငါဖြစ်လို့ရှိရင်ချက်ချင်းစုံစမ်းပါနောက်ဗီဒီယိုတွေမှာတော့အလုပ်ကံအခွင့်အလမ်းအသေးစိတ်ချက်လက်တွေကိုဘယ်လိုခွဲခြားရမလဲဆိုတာနဲ့ဒိန်လည်မှုတွေကိုဘယ်လိုရှောင်ကျဉ်ရမလဲဆိုတာကိုကျွန်တော်ပြပြပေးသွားမှာပါဆက်ပြီးစောင့်မျှော်အားပေးကြပါဦးခင်ဗျာ